ဒီတစ်ချင်းကနားထောင်ရလို့အေးအေးလေးနဲ့အသေးကွဲတစ်ချင်းပုံစံမျိုးပေါ့ဒါပေမဲ့ romance လေးလည်းပါတယ်ဒီမှာတော့ကျွန်တော်ကအောက်ပိုင်းတည်တဲ့လူတယောက်နေနေဆိုတော့နည်းနည်းသက်သာပါဘာจุงบ่เนาะจุงเนี่ยขွင့်ဆိုတဲ့တခြင်းလေးရိုက်ကိုနေရပါကိုအလင်းရောင်းနေဟုတ်အဲဒီတခြင်းလေးကနားထောင်ရလို့အေးအေးလေးနဲ့အသေးကွဲတခြင်းပုံစံမျိုးပေါ့ဒါပေမဲ့ romance လေးလည်းပါတယ်ပြီးတော့သူကဟို short story ပုံစံမျိုးလေးရိုက်တာဆိုတော့တနေ့ကုန်ပေါ့เนาะအဲ့လို night scene ထိပေါ့ရိုက်ကိုမလေးကဒီရပိုင်းက music video လေးတွေလည်းနည်းနည်းရိုက်ဖြစ်တယ်ပေါ့เนาะရိုက်ဖြစ်တော့ဒီမှာကတော့ကျွန်တော်ကအောက်ပိုင်းတည်တဲ့လူတယောက်နေနေဆိုတော့နည်းနည်းတက်တာပါ။အဲ့လိုကြီးတက်တာပါ။ဟယ်လိုကိုလား။ဟုတ်ဒီနေ့music video ကတော့ကျွန်တော်တခြင်းမလုပ်တာလဲကြာပြီပေါ့နော်။ဆိုတော့ဒီ covid အတွင်းမှာလဲကျွန်တော်အများကြီးမလုပ်မလဲစဉ်းစားဖြစ်တယ်ပေါ့နော်ဆိုတော့တစ်ဖက်မှာကျွန်တော်ကကြောင်းနဲ့တက်နေရတယ်အလုပ်လည်းလုပ်နေရဆိုတော့ဒီ music video လေးလည်းကြိုးစားမယ်ဆိုပြီးပေါ့နော်အကောင်းဆုံးကျွန်တော်ကြိုးစားပြီးတော့ဒီနေ့သချင်းလေးကိုဖန်တီးဖြစ်တာပါခင်ဗျဟုတ်ဟုတ်5 4 3 2 1 go အခုလေးရောင်နေအခုကတော့မစုံနာကြပြီမေလေးကကြတော့ငင်းဟိုဘယ်လိုအရင်လေးစားလို့ထဲရကိုလေးရောင်နေတွဲပြစ်တာအရန်များတယ် music video တော်တော်များများကလည်းကိုလေးရောင်နေပဲရိုက်ဖြစ်တယ်ဆိုတော့အခုဒါမရိုက်ဖြစ်တာနှစ်ယောက်မစုံနိုင်ရန်ကြပြီ music video ဆိုလို့ရှိရင်အခုသူနဲ့မစုံနာတော်တော်ကြပါနှစ်နဲ့တော့တော်တော်ချိနေပြီနှစ်နှစ်ကျော်သုံးနှစ်လောက်ရှိပြီထင်တယ်ဒီကြားထဲမှာတော့သူနဲ့ဟိုပါလင်မယားဥစာမီကာမှာတခါရိုက်လိုက်ရသေးတယ်အဲ့ဒါတော့အခုမှပြန်ဆုံးတယ်ဟုတ်ကဲ့ဒါကနေမဟုတ်ဘယ်နဲ့ကိုပါတို့လေးကြည့်ပြီးပြန်ပြုံးလို့လေးကြည့်လိုက်တယ်ပြန်ပြုံးပြီးတော့လေးကြည့်တော့ပါဗျာဟုတ်အဲ့ဒါပါနော်သူနဲ့ကမီလီနဲ့ကခင်နေရလဲကြာပြီဆိုတော့ကျောင်းနဲ့ကျောင်းနဲ့အဲ့လိုတခုဆိုညှိပြီးတော့ပဲလောက်ကြတာပေါ့နော်လောက်ကြရပြီးတော့ ship ဘိုင်းမှာလဲကားရေးမှာလဲစုံမှုရဲပါညာဆိုတော့ဟိုအရန်ကြီးတော့ညှိကြမလို့ပါမေလီကသူကအရန်နာမည်ကြီးပြီးသားဟုတ်ဒီတဲမှာကြာတော့မေလီကဒါကိုယ့်ရဲ့ချစ်သူကိုအရန်ကိုချစ်တတ်တဲ့ကောင်မလေးပုံစံမျိုးပေါ့ဟုတ်ကဲ့အကိုလေးရောင်းလဲရောဘယ်လို race လေးပါတယ်အဲဒါရိုက်ကူးနေစေပေါ့အခုချိန်ရဆိုတော့စိတ်နေအများကြီးကြံသေးရဆိုတော့ဟုတ်ပါပါတယ်အဲ့လိုမျိုး racing လေးတွေအဲ့လိုအချစ်စင်လေးတွေပါတယ်ဟုတ်ဟုတ်ဟုတ်ထွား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 ကျင်းနာမည်လေးကတော့တချင်းကောင်းစရာတော့ဗောနော်ခွင့်ဖြစ်ပါတယ်ဒီတချင်းလေးကိုကိုရှာရရေးပေးရဖြစ်ပါတယ်ဆိုတော့တိတ်ဗောနော်အတိတ်ပဲပြောရမှာပါအရင်တုန်းကအဲ့လိုမျိုးကိုအရန်သဘောကျနှစ်သက်ခဲ့ပေမဲ့ဗောနော်အချင်းဒီအမျိုးမျိုးကြောင့်အဆင်မပြေလို့ဒီမျိုးလမ်းခွဲရဖို့ခွင့်ပြုတယ်ဆိုရဲဒီခံစားချက်လေးပေါ်မှာ base ပြီးတော့ကိုရှာရဒီတချင်းကိုလေးရေးပေးခဲ့ရဖြစ်ပါတယ်ခင်ဗျဟုတ်တချင်းလေးကအရန်ကောင်းပါတယ်အဲတချင်းကောင်းလို့ကျွန်တော်တော့မနက်စောစစီကျွန်တော်ရှူတင်ရောက်တာနဲ့ကျွန်တော်ငိုရယ်ဆင်းရခိုင်းတယ်ကျွန်တော်ဆိုရင်များသောအားဖြင့်ကျွန်တော်ငိုရယ်ဆင်းနေဆိုနည်းနည်းလေးဘယ်လိုပြောမလဲကြောက်တယ်ပေါ့နော်ဒါပေမဲ့ဆင်းပါတယ်တချင်းဖွင့်တော့အဲ့လိုတချင်းနဲ့မျောသွားပြီးတော့ငိုလိုက်သေးတယ်မှုရသွားတယ်ပေါ့ဟုတ်ကဲ့ပါဒီတချင်းလေးကဟိုကျွန်တော်နဲ့မိနေလဲအပထမဆုံးပြန်စုံပြစ်ကြတဲ့တချင်းလေးပါပြီးတော့တချင်းလေးကလည်းအရန်ကိုကောင်းပါတယ်အဲဆိုတော့အော်ဒီတချင်းလေးထွက်လာရင်အားပေးကြပါအောင်လို့ပြောချင်ပါတယ်ခင်ဗျာ။အများကြီးတခြားတိရုပ်ဆောင်ထားပါတယ်လို့ပြောချင်ပါတယ်ဟုတ်။ခြေကွဲရမှာစိတ်သက်သာ။ခြေကွဲရမယ်ထင်တယ်ဟုတ်တယ်အရင်ကောင်းတယ်။ဟုတ်ကဲ့။ကျွန်တော်အကောင်းဆုံးနေ
ကျူးစားထားတာဖြစ်တဲ့အတွက်ပေါ့နော်အားလုံးဒီသချင်းလေးကိုခံစားတတ်ဝင်နိုင်လိမ့်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ပြီးတော့အားလုံးဒီသချင်းလေးကိုထွက်လာတဲ့ချိန်ကြရင်လည်းအများကြီးနားဆင်ပြီးတော့ခံစားပေးကြပါအောင်လို့ပြောချင်ပါတယ်ခင်ဗျအားလုံးကျေးဇူးတင်ပါတယ်